Welcome back, guys. Another reaction. Sounds like a lot of ကိုဝင်နေကြပါဒီလိုမိုးရေတွေကြမှာအမျိုးတွေတွေ့သွားမလားတချို့ပြေးကြမလားဆိုရင်တက်သူငါတို့တွေဝေဝါးစွာမက်ခဲ့တဲ့အိမ်မက်ကလည်းကြိုးချင်ချင်မွားကပြက်ခဲ့တဲ့မိုးရေတွေကြမှာပဲတို့တကပါချာတာဝေးသွားဟိုမှာမင်းကျမ်းမာရေးယူဆိုင်ဖို့မှကျင်တယ်အမေပါနဲ့ရုပ်ရှင်တွေကတိုင်းဆိုတော်တော်လေးအေးမှာပဲဖော်လို့တွေတွေ့ကပြောင်းပြောင်းနေမှာဖုန်းပဲတော့ခေါ်မလဲလို့မျှော်နေတာ Very nice. Yo, not that long, no? Alrighty. Thanks for watching. Bye bye, guys.